Something like that. ဒါမျိုးပေါ့ Something like that. ဒါမျိုးပေါ့ Nothing like that. အဲ့ဒီလိုမဟုတ်ဘူး Nothing like that. အဲ့ဒီလိုမဟုတ်ဘူး Leave it to me. ငါတာဝန်ထားလိုက်ပါ Leave it to me. ငါတာဝန်ထားလိုက်ပါ Why so soon? လောလာချီလား Why so soon? လောလာချီလား No need to hurry. လောဖို့မလိုဘူး No need to hurry. လောဖို့မလိုဘူး No need to worry. စိုးရိမ်ဖို့မလိုဘူး No need to worry. စိုးရိမ်ဖို့မလိုဘူး Mind your own business. ကိုယ့်လုပ်ကိုယ်လုပ်ပါ Mind your own business. ကိုယ့်လုပ်ကိုယ်လုပ်ပါ I'm sorry, I beg your pardon. တောင်းပန်ပါတယ် I'm sorry, I beg your pardon. တောင်းပန်ပါတယ် Work with heart and soul. စိတ်ရောကိုယ်ပါလုပ်ပါ Work with heart and soul. စိတ်ရောကိုယ်ပါလုပ်ပါ Need anything? ဘာလို့ရှိပါသလဲ Need anything? ဘာလို့ရှိပါသလဲ Excuse me. တစ်စိတ်လောက်ပါခင်ဗျ Excuse me. တစ်စိတ်လောက်ပါခင်ဗျ All right. ကောင်းပါပြီ All right. ကောင်းပါပြီ Be happy. ပျော်ရွှင်ပါစေ Be happy. ပျော်ရွှင်ပါစေ Enjoy yourself. ပျော်ရွှင်ပါစေ Enjoy yourself. ပျော်ရွှင်ပါစေ To whom? ဘသူစီကိုလဲ To whom? ဘသူစီကိုလဲ Come in. ဝင်လာပါ Come in. ဝင်လာပါ Speak frankly. ပွင့်ပွင့်လင်းလင်းပြောပါ Speak frankly. ပွင့်ပွင့်လင်းလင်းပြောပါ As usual. ခါတိုင်းလိုပါပဲ As usual. ခါတိုင်းလိုပါပဲ Think twice. တေးတေးချာချာစဉ်းစားပါ Think twice. တေးတေးချာချာစဉ်းစားပါ Take leave. ခွင့်ယူသည် Take leave. ခွင့်ယူသည် Say goodbye. နှုတ်ဆက်လိုက်ပါအောင် Say goodbye. နှုတ်ဆက်လိုက်ပါအောင် Listen carefully. ဂယုစိုက်ပြီးနားထောင်ပါ Listen carefully. ဂယုစိုက်ပြီးနားထောင်ပါ Save money. ပတ်စံစုသည် Save money. ပတ်စံစုသည် Leave nothing. ဘာမှမထားခဲ့နဲ့ Leave nothing. ဘာမှမထားခဲ့နဲ့ How far? ဘလောက်ဝေးသလဲ How far? ဘလောက်ဝေးသလဲ How long? ဘလောက်ကြာမှလဲ How long? ဘလောက်ကြာမှလဲ For what? ဘာအတွက်လဲ For what? ဘာအတွက်လဲ Which one? ဘယ်တစ်ခုလဲ Which one? ဘယ်တစ်ခုလဲ What's up? ဘာလဲ What's up? ဘာလဲ Listen up. နားထောင်ကြပါ Listen up. နားထောင်ကြပါ Speak louder. ကြဲကြဲပြောပါ Speak louder. ကြဲကြဲပြောပါ Trust me. ငါ့ကိုယုံပါ Trust me. ငါ့ကိုယုံပါ Not exactly. အတိအကျမရှိဘူးအတိအကျတော့မဟုတ်ပါဘူး Not exactly. အတိအကျမရှိဘူးအတိအကျတော့မဟုတ်ပါဘူး It depends. အခြေအနေအရပဲ It depends. အခြေအနေအရပဲ Not bad. မဆိုးပါဘူး Not bad. မဆိုးပါဘူး That's cool. အရန်မိုက်တယ် That's cool. အရန်မိုက်တယ် Come here. ဒီကိုလာပါ Come here. ဒီကိုလာပါ Over here. ဒီမှာပါ Over here. ဒီမှာပါ
Hurry up. မြန်မြန်လုပ် Hurry up. မြန်မြန်လုပ် Which whom? ဘသူနဲ့လဲ Which whom? ဘသူနဲ့လဲ Just go. သွားမှာတာသွားပါ Just go. သွားမှာတာသွားပါ For whom? ဘသူအတွက်လဲ For whom? ဘသူအတွက်လဲ My turn. ငါအလှည့်ပဲ My turn. ငါအလှည့်ပဲ Go straight. တဲ့တဲ့သွားပါ Go straight. တဲ့တဲ့သွားပါ Watch out. တတိထား Watch out. တတိထား Don't worry. မစိုးရိမ်ပါနဲ့ Don't worry. မစိုးရိမ်ပါနဲ့ Over there. ဟိုမှာပါ Over there. ဟိုမှာပါ Behind you. ခမည်းနောက်မှာပါ Behind you. ခမည်းနောက်မှာပါ Face it. ရင်ဆိုင်လိုက်စမ်းပါ Face it. ရင်ဆိုင်လိုက်စမ်းပါ Go ahead. ဆက်ပြောဆက်လုပ်ဆက်သွားပါ Go ahead. ဆက်ပြောဆက်လုပ်ဆက်သွားပါ Say again. နောက်တစ်ခေါက်လောက်ထပ်ပြောပါအောင် Say again. နောက်တစ်ခေါက်လောက်ထပ်ပြောပါအောင် Just here. ဒီနားလေးတင် Just here. ဒီနားလေးတင် Be honest. ရိုးသားပါ Be honest. ရိုးသားပါ Get outside. အပြင်ထွက်ပါ Get outside. အပြင်ထွက်ပါ Drink up. အကုန်တောက်ပါ Drink up. အကုန်တောက်ပါ Any questions? ဘာများမေးစရာရှိသေးလဲ Any questions? ဘာများမေးစရာရှိသေးလဲ Be quiet. တိတ်တိတ်နေပါ Be quiet. တိတ်တိတ်နေပါ Wait here. ဒီနားကဆောင်ပါ Wait here. ဒီနားကဆောင်ပါ Which way? ဘယ်လမ်းလဲ Which way? ဘယ်လမ်းလဲ Never mind. ရပါတယ်ကိစ္စမရှိပါဘူး Never mind. ရပါတယ်ကိစ္စမရှိပါဘူး Try it. စမ်းလုပ်ကြည့်ပါ Try it. စမ်းလုပ်ကြည့်ပါ Very interesting. အရန်စိတ်ဝင်စားဖို့ကောင်းတယ် Very interesting. အရန်စိတ်ဝင်စားဖို့ကောင်းတယ် I have my reason. ကို့အကြောင်းနဲ့ကိုပေါ့လေ I have my reason. ကို့အကြောင်းနဲ့ကိုပေါ့လေ That sound great. တိတ်ကောင်းတာပေါ့ That sound great. တိတ်ကောင်းတာပေါ့ Something like that. ဒါမျိုးပေါ့ Something like that. ဒါမျိုးပေါ့ Nothing like that. ဒါမျိုးမဟုတ်ဘူး Nothing like that. ဒါမျိုးမဟုတ်ဘူး It is none of your business. ဒါမင်းအလုံးမဟုတ်ဘူး It is none of your business. ဒါမင်းအလုံးမဟုတ်ဘူး Leave it to me. ငါတာဝန်ထားလိုက် Leave it to me. ငါတာဝန်ထားလိုက် Why so soon? လောလာချီလား Why so soon? လောလာချီလား No need to hurry. လောဖို့မလိုဘူးလေ No need to hurry. လောဖို့မလိုဘူးလေ No need to worry. စိုးရိမ်ဖို့လည်းမလိုဘူး No need to worry. စိုးရိမ်ဖို့လည်းမလိုဘူး Mind your own business. ကိုယ့်အလုပ်ကိုလုပ် Mind your own business. ကိုယ့်အလုပ်ကိုလုပ် I beg your pardon. တောင်းပန်ပါတယ် I beg your pardon. တောင်းပန်ပါတယ် Work with heart and soul. စိတ်ရောကိုယ်ပါလုပ်ပါ Work with heart and soul. စိတ်ရောကိုယ်ပါလုပ်ပါ What can I do for you? ကျွန်တော်ဘာအကူအညီပေးရမလဲ What can I do for you?
ကျွန်တော်ဘာအကူအညီပေးရမလဲ Just the same. အတူတူပါပဲ Just the same. အတူတူပါပဲ Let's have a talk. စကားပြောကြစို့ Let's have a talk. စကားပြောကြစို့ No more work at present. လောလောဆယ်အလုပ်မရှိဘူး No more work at present. လောလောဆယ်အလုပ်မရှိဘူး Most pleased. ကြိုက်သွားပြီ Most pleased. ကြိုက်သွားပြီ One thing to say. ပြောစရာစကားတစ်ခွန်းရှိတယ် One thing to say. ပြောစရာစကားတစ်ခွန်းရှိတယ် I'll be off. ကျွန်တော်သွားတော့မယ် I'll be off. ကျွန်တော်သွားတော့မယ် What things? ဘာတွေလဲ What things? ဘာတွေလဲ What sort? ဘာမျိုးစားတွေလဲ What sort? ဘာမျိုးစားတွေလဲ Fair price. ဈေးသင့်တယ်ဈေးတော်တယ် Fair price. ဈေးသင့်တယ်ဈေးတော်တယ် Market price. ပေါက်ဈေးလေ Market price. ပေါက်ဈေးလေ Attractive smile. ဆွဲဆောင်မှုရှိလိုက်တဲ့အပြုံး Attractive smile. ဆွဲဆောင်မှုရှိလိုက်တဲ့အပြုံး Do you hear me? ကျွန်တော်ပြောတာကြားရဲ့လား Do you hear me? ကျွန်တော်ပြောတာကြားရဲ့လား Not at all. ကိစ္စမရှိပါဘူးရပါတယ် Not at all. ကိစ္စမရှိပါဘူးရပါတယ် What a pity. တနာစရာကောင်းလိုက်တာ What a pity. တနာစရာကောင်းလိုက်တာ Don't tease me. ငါ့ကိုမစပါနဲ့ Don't tease me. ငါ့ကိုမစပါနဲ့ Have the heart. စိတ်ပါရဲ့လား Have the heart. စိတ်ပါရဲ့လား Don't mind me. ငါ့ကိုစိတ်မဆိုးပါနဲ့ Don't mind me. ငါ့ကိုစိတ်မဆိုးပါနဲ့ Noisy talk. စူညံလိုက်တာ Noisy talk. စူညံလိုက်တာ What a bother. တဲရှုပ်တာပဲ What a bother. တဲရှုပ်တာပဲ Make yourself at home. ကိုယ့်အိမ်လိုပဲသဘောထားပါ Make yourself at home. ကိုယ့်အိမ်လိုပဲသဘောထားပါ Don't talk too loudly. စကားကြဲကြဲမပြောပါနဲ့ Don't talk too loudly. စကားကြဲကြဲမပြောပါနဲ့ Don't find fault. အပြစ်မရှာပါနဲ့ Don't find fault. အပြစ်မရှာပါနဲ့ Don't deceive me. ငါ့ကိုမလှည့်ဖြားနဲ့ Don't deceive me. ငါ့ကိုမလှည့်ဖြားနဲ့ A pretty clever idea. ကောင်းလိုက်တဲ့စိတ်ကူး A pretty clever idea. ကောင်းလိုက်တဲ့စိတ်ကူး This is nonsense. အဲ့ဒါအဓိပ္ပာယ်မရှိဘူး This is nonsense. အဲ့ဒါအဓိပ္ပာယ်မရှိဘူး Is that right? အဲ့ဒါအမှန်ပဲလား Is that right? အဲ့ဒါအမှန်ပဲလား Who told you that? အဲ့ဒါဘသူပြောတာလဲ Who told you that? အဲ့ဒါဘသူပြောတာလဲ What are you laughing at? မင်းပါကြည့်ပြီးရင်နေတာလဲ What are you laughing at? မင်းပါကြည့်ပြီးရင်နေတာလဲ Getting hurt. ထီးချက်ကနာတယ် Getting hurt. ထီးချက်ကနာတယ် Take it east. စိတ်သက်သက်သာသာထားပါ Take it east. စိတ်သက်သက်သာသာထားပါ Mind your own way. ကိုလန်းကိုလျှောက် Mind your own way. ကိုလန်းကိုလျှောက်